ကတော့ DNC ဖွင့်မြင်မှာပါတော့မတို့ဆိုရဲ့ဖိတ်ကြားမှုကြောင့်လည်းတက်ရောက်ဖြစ်တာဟုတ်ကဲ့ပါ DNC ကလေကျွန်တော်အကျွေးတင်နေတာပါဟုတ်ဆိုတော့ဒီဆိုင်ဖွင့်တိုင်းဖွင့်တိုင်းမှာကျွန်တော်ဖိတ်တယ်ကျွန်တော်တစ်ခါမှမရောက်ဘူးဒါပထမဆုံးစေရောက်ဘူးတာပါအဲ့တော့ဒါအကျွေးတွေအတိုးတွေနဲ့လာဆက်တာပါခင်ဗျာမဲမဲလေးကူတာကီနဲ့အပြား DNC ဖွင့်တော့တက်ရမှာဆိုတော့ white color ဆိုတော့ပြောင်လေးဟိုကမှာဆိုတော့ပြောင်လေးဟိုလာโอเคပါကျွန်တော်လည်းဒီညီလေးကိုလေမနေ့ကမှအမိချုပ်ပြီးတော့ဝစ်လာတာပါ။ဒါကြောင့်ဆိုတော့အဖြူလေးဝစ်ပေးပါဆိုတော့ဖိတ်တဲ့သူကိုလည်းတံမိုးထားတဲ့အနေနဲ့ကိုကဒါဂါရဝပြုတ်ပြီးတော့ဝစ်လာတာပါခင်ဗျ။အခုရုံးနဲ့ခါကြရတယ်နဲ့ခင်တို့မစ္စစဖြစ်ခဲ့တဲ့ဟိုကအရန်ကိုကိုဘဝဖြစ်ခဲ့တာအင်ဂျီလာငါလာဟုတ်လာမိတ်ကက်လာပြင်အဲ့ဒီအီရိုမားနော်ဒီချစ်မောင်လည်းမှာလဲမှာလဲရဖြစ်ခဲ့တဲ့ဟိုကနဲ့ခင်တို့အရန်ကူညီတာရိုင်းပေးတာအဲ့လိုကိုစိန်လေးတို့အခုဟုတ်ကဲ့ပါပီချာအိတ်ခဲတဲ့ဟာခင်သူစိတ်ရင်းစိတ်ထားကောင်းတာပေါ့နော်ဟုတ်ကဲ့ပါပြောင်းခုဆိုအရင်အောင်မြင်တော့အရင်ဝမ်းသာတယ်ကျေးဇူးတင်ပါတယ်အာကျွန်တော်ပေါ့နော်အားလုံးမီဒီယာအားလုံးရဲ့ရှင်းမှာပြောပြရစီဟိုတနေ့ကတော့နည်းနည်းလေးပြောပြတယ်ပေါ့နော်အဲ့ဒါပါလဲဆိုတော့အခုလို့ကျွန်တော်ဆိုရှယ်မီဒီယာသုံးတက်သွားတာ Facebook စသုံးတာနန်းခင်စရာအကြောင်းပါအဲ့ဒီနန်းခင်စရာပြိုင်ပွဲမပြိုင်ခင်တော့ကျွန်တော် Facebook လုံးဝမသုံးဘူးဒါပေမဲ့နန်းခင်စရာပြိုင်ပွဲပြိုင်ပြီဆိုတဲ့အခါကျတော့ကလေးရာပြောတယ်ပေါ့နော်အာကျွန်တော်နိုင်ငံ Miss ကို vote လုပ်ရမယ် like ပေးရမယ်ဆိုတော့ကျွန်တော်မလုပ်တတ်ဘူးအဲ့မှာကျွန်တော်စပြီးတော့အကောင့်ဖွင့်တယ်စပြီးတော့သူ့ကိုအားပေးဖို့အတွက်ပေါ့နော်အဲ့တော့ကျွန်တော် Facebook ကြည့်တိုင်းကျွန်တော်နန်းခင်စရာကိုတတိယနေပါတယ်အေးတတိယပြောတာပေါ့တတိယတော့ကိုကလေအဲ့တော့အေးရဝင်မယ် Facebook လိုက်တော့နန်းခင်စရာလို့ပြတာဟာလို့ဟာဘာလဲပေါ့ဘာလဲပေါ့ဘာပြောရလဲကိုကြောင်ပြောထားတာလားဒီကတည်းကအော်နန်းခင်စရာကြောင့်လို့ကိုကလေဒီ Facebook တွေတုံးလာဆိုကိုရောမကိုဘုံမှာ share ထားလိုက်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဒါနဲရအောင်ပေါ့နော်မြန်မာတပီလုံးမှာရှိခဲ့ချက်ရတဲ့မိဘပြည်သူတွေကကိုတာကီကိုဒီ Facebook မှာတွေ့နေရတာဒီဒါနန်းခင်စရာကြောင့်လို့ပြောလို့ရပါတယ်ခင်ဗျာအဲ့တော့ကိုတာကီမှာလည်းပြည့်တယ်ခင်ဗျာနန်းခင်လေးကိုဟုတ်ကဲ့နန်းခင်ကိုချက်ရတဲ့မိဘပြည်သူတွေလည်းအားပေးပါဒီထက်ပိုပြီးချစ်ပေးပါခင်ဗျာအာကျွန်တော်နန်းခင်ပြည့်တဲ့ဖြစ်ခဲ့တာပေါ့အခုကနန်းခင်ရဲ့ကိုတာကီပြည့်တဲ့ကိုတာကြီးကနန်းခင်ရဲ့ပြိတ္တအရင်ဖြစ်ရတာပါဘာလို့ဆိုတော့ကျွန်တော်တို့မိတ်ကက်ဆရာလေးမိတ်ကက်ဆရာဆိုတော့ဒီလိုမျိုးပေါ့နော်နိုင်ငံကုံဆောင်တယောက်တကယ်လှပြီးတော့အရေးချင်းရှိပြီးတော့မှပေါ့နော်ဒီနာမည်ကြော်မဲ့သူတယောက်ကိုလိန်ခွင့်ရဖို့ဆိုတာကျွန်တော်ရဲ့အိမ်မက်ပဲအဲ့ဒီအိမ်မက်တွေကိုနန်းခင်ကပေးခဲ့တယ်ကျွန်တော်လိန်ခွင့်ရခဲ့တယ်ပြီးတဲ့အခါမှာသူစုရပြီးတော့ပြန်လာတဲ့အခါကျတော့လေကျွန်တော်မျက်လုံးတွေကမထွက်ပါဘူးဒီတော့မှပေါက်စီစတုံးလေးနဲ့ခါရတဲ့ဘာလဲရေတန့်ကြော်ညာတွေဘေးပုတ်အဲ့တော့ဘေးပုတ်ခစ်တယ်လေဘေးပုတ်တွေအများကြီးတက်တဲ့အခါကျတော့ကိုယ့်ရဲ့ညီမလေးတယောက်အောင်မြင်တယ်လို့ပဲကားပေါ်ကနေမော်မော်ပြီးကြည့်ရတာအဘောပါပဲခင်ဗျာဒါတော့သူပဲသိပါမလဲကိုရီပေါ့နော်ဟိုကားမောင်းင်းနဲ့ငေးကြည့်ခဲ့ရတာကားကြီးရက်ပြီးတော့မောကြည့်ခဲ့ရတဲ့ဘဝတွေတော့နန်းခင်ကပဲသိပါမလဲဟာအာ तू ကလေအရန်ချိုးစားတယ်ပြီးတော့အရန်ရင်ကျေးတယ်ပြီးရင်နောက်တစ်ခုပေါ့နော်သူ့ကိုလေးစားတာတခုက तू ဘယ်လိုပြောရမလဲအလုံးနဲ့ပတ်သက်လာတဲ့အခါကျရင်ဘယ်အခါမှ तू မလျှော့ဘဲနဲ့ဇွဲနဲ့ပေါ့နော်ချိုးစားတယ်ပြီးတော့သူတို့ဒါ miss ပြိုင်နေဆိုတဲ့အချိန်တုန်းကဒီ supporting တွေအရင်မကောင်းသေးဘူးခုခေတ်လိုမျိုးเนาะတကယ်တမ်းဘယ်လိုပြောမလဲရှာရှာပပနဲ့တွားရတာတွားရတဲ့ခေတ်မှာတောင်မှဒီလောက်ပေါ့เนาะဟိုနာမည်တစ်လုံးနဲ့စုတွေကိုတင်ပိုက်နိုင်ခဲ့တယ်ဆိုတာဒီဒါနည်းနည်းနော်နော်အရေးချင်းမဟုတ်ပါဘူးအဲ့ချိန်တုန်းကဆိုလဲနန်းခင်ကရှေ့မှာကြည့်ရမယ်ဘယ်လိုပြောမလဲ senior miss တွေပါဆိုတော့လဲရှိတာမဟုတ်ဘူးလေဟုတ်တယ်မလားအတွေ့အကြုံမေးမယ်ဘာညာရှိတာမဟုတ်ဘူးနောက်ဆုံးရုပ်ဆော့အဆုံးပေါ့ two piece win ရင်တောင်မှ तू ဘယ်လောက်ထိတတ်တိမွေးရမလဲဆိုတာကိုကျွန်တော်ကိုချင်းစာပါတယ်ဘာကြောင့်ဆိုအဲ့ချိန်တုန်းကဒီလောက်လည်းမပွင့်လင်းသေးဘူးဒီလောက်လည်းခင်မိမိကြသေးခုကတော့ two piece win တယ်ဆိုတာဒါ used to ဖြစ်နေပြီ main ကလေးတွေဟုတ်တယ်မလားအရက်သူတွေလည်းဟိုဘာလို့ပြောရမလဲကန်းချစ်သွားတယ်ဝစ်ကြတာပဲလေအဲ့နန်းခင်တို့ခင်တုန်းကဆိုဒါ तू တော်တော်ကြီးကိုမြန်မာနိုင်ငံအတွက်ကိုစ조사ပေးခဲ့တာပါအဲ့တော့လည်းဂုဏ်ယူပါတယ်အရန်လည်းချစ်ကျူးပါတယ်ခင်ဗျာကိုပြောမှလေဟိုပြန်ရင်း reverse ပြန်ဖြစ်နေတာပေါ့ဩဒီလိုလိုလေးဆိုအခုကပြန်မကိုယ့်အတိတ်ကလေးအတိတ်ကိုပြန်ပြီးတော့နှိုးဆွပေးတာအမေရိကန် miss ဖြစ်တဲ့ဟာလေးပြီးတော့အီရိုမားအဲ့ကိုချစ်မောင်လက်မှာသွားပြီးတော့ပေါ့နော် make up ပြင်လိမ်ဖြစ်တဲ့ဟာလေးတွေအဲ့တော့အခုလိုအလွာအထက်ရှိမှာ spy တွေ spy တွေလည်းရှိတယ်ဟုတ်တယ်ဆောင်းမှာသွားတော့ spy တွေလည်းတလုံးပူတယ်အဲ့ဒီပြန်တော့ကိုပြန်သွေးမိနေတာပေါ့နော်ဟုတ်ကဲ့ပြောင်းပါတယ်ပြောင်းပါတယ်ရဲပြောင်းအခုချိန်ဆိုကိုတာကြီးကရင်တော့ကိုတာရင်တော့အခုကိုတာကြီးမဟုတ်ခုနောက်ပိုင်းမှာကိုတာကြီးဖြစ်လာကိုတာကြီးမှကိုတာကြီးဖြစ်လာဟုတ်ကဲ့ပါအော်အရန်ဂုံယူပါတယ်ခုလိုအောင်ပြီလားတရားတော့တယောက်နဲ့တယောက်ကအမြင်မတူပါဘူးဟိုကြိုက်တဲ့သူလည်းရှိမယ်မကြိုက်တဲ့သူလည်းရှိမယ်ပေါ့ဆိုမိတ်ကက်ဆရာမျိုးမျိုးဟိုကိုကြိုက်တဲ့ပုံစံပေါ့တော့တစ်ခါလေညနာလေးတောင်ရှိမယ်အဝိုင်းရှိမယ်ဒါတော့ဘယ်အလုံးမှာပဲဖြစ်ဝေဖန်ခံရပါလို့လူတယောက်ကဝေဖန်ခံမှတိုးတက်လာဟုတ်တယ်အော်ကိုတာကီဖြစ်လာဖို့ဆိုတာလေဝေဖန်လာတဲ့အတွက်ကြောင့်တိုးတက်လာကျွန်တော်လေဒီနေရာကနေထပ်ပြီးတော့ယေຊုတင်ကြောင်ပြောပြရစေကျွန်တော်တိုက်ခတ်တဲ့သူတွေကျွန်တော်ကိုနှောင့်တဲ့သူတွေကျွန်တော်ကိုဒါဘက်ကွန်မန့်တွေရေးပေးတဲ့သူတွေကကျွန်တော်ရဲ့ယေຊုရှင်တွေပါကျွန်တော်ညာတိုင်းရှိခိုးတယ်ကျွန်တော်ညာတိုင်းဖျားရှိခိုးတဲ့အခါကျရင်ဘာစုတောင်းလဲဆိုရင်မြေတာပို့တဲ့အခါကျရင်နောက်ဆုံးပိတ်လေးမှာပေါ့နော်ကျွန်တော်တို့တစ်ဖက်တစ်လမ်းနေပံ့ပိုးပြီးတော့မှဘက်ကွန်မန့်တွေရေးပေးတဲ့သူတွေလှောင်ခဲ့တဲ့သူတွေအကုန်လုံးအသက်ရှူတိုင်းကျန်းမာပါစေချမ်းသာပါစေ
သူတွေမကောက်သူရဲ့မိသားစုဝင်တွေပါကျမပါစေဆိုပြီးကျွန်တော်အများနဲ့ဆုတောင်းပေးတယ်။ဘာကြောင့်ဆိုတော့သူတို့ကြောင့်ကျွန်တော်လူတွေပိုသိသွားတယ်ပို့ပြီးတော့ခရုစိုက်မိသွားတယ်ပေါ့နော်အဲ့လိုခရုစိုက်မိရင်လည်းကြည်တော့မှဟဲ့ဟုတ်လည်းမဟုတ်ဘူးပေါ့ဆိုပြီးတော့ကိုယ့်စီကိုယောက်လာကြတယ်ကိုယ့်ရဲ့ဒါချဲ့ရတဲ့သူတွေပို့ပြီးယောက်လာတယ်အဲ့အတွက်ကျေးဇူးအရမ်းတင်ပါတယ်ခင်ဗျာအဲ့တော့ဘယ်လိုပြောရမလဲအခုနောက်ပိုင်းငငယ်ညီမငယ်တွေဆိုလဲကျွန်တော် sharing လုပ်ပေးချင်ပါတယ်ကို့ကိုတိုက်ခိုက်လို့ပဲဖြစ်စေကို့ကိုရှုံချလို့ပဲဖြစ်စေလုံးဝနောက်မဆုတ်သွားပါနဲ့ဘယ်တော့မှလည်းစိတ်တက်မချသွားပါနဲ့ဒါတွေကကျွန်တော်တို့အမြင့်ကိုရောက်ဖို့အတွက်ဒါနမိတ်တွေပါခင်ဗျာဒီလိုနမိတ်တွေမရှိရင်တောင်မှကျွန်တော်တို့ငြိမ်နေပါလေနော်အဲ့တော့အဲ့လိုနမိတ်တွေရရှိခြင်းတွေကျွန်တော်တို့ဘဝအတွက်တစ်ဆင့်မြင့်ဖို့အပေါ်ကိုရောက်ဖို့အတွက်ဆိုတာလေးကိုဘုံယူပြီးတော့မှချိန်ပြီးတော့ဝမ်းသာပေးပါလို့ကျွန်တော်ဒီနေ့ကနေ sharing လုပ်ပြရစီခင်ဗျာဘာလဲဆိုအကိုပေါ့နော်အဓိကအကိုကအရန်အလုပ်ကြိုးစားတယ်ဟုတ်ကဲ့ပါအရန်အလုပ်ကြိုးစားတယ်သူတို့ပေါ့နော်ဒီဘယ်ပြောမလဲအလုပ်ကိုတည်တည်ချာအကိုရယ်ကိုစိန်လေးရယ်ဟုတ်ကဲ့ပါခင်ဗျာကိုစိန်လေးဆိုခုဆိုအကိုကအနုပညာမှာလည်းပို့ပြီးတော့နေမဲ့ရှိတာခုနကပဲမင်းနဲ့အလုပ်ကိုဘယ်လိုစီမံခန့်ခွဲလဲပေါ့ဟုတ်ကဲ့ပါခုရယ်ပေါ့နော် daily income တစ်ဖက်မှာလည်းကဲ live stream တွေရှိတယ်ဟုတ်ကဲ့တစ်ဖက်မှာလည်းအကိုဆိုလေသူ့ရဲ့နေ့စဉ်လှူရှာမှုတွေကိုတကယ် TikTok မှာ Facebook မှာပြတော့ရှာတွေ့နေရဟုတ်ကဲ့ပါဟုတ်အဲဒါကြောင့်အကိုဘယ်လိုစူးစမ်းလဲဆိုတာပေါ့နော်ကိုတွေ့နေရတာပေါ့နော်ဟုတ်ပြောပြလိုက်ရအောင်။ဟာပြောပြောကိုပြော။သိမစိုးတင်းတော့။ဆုံးဆုံး။ဒါဒါကတော့သူတော်မသိဘူး။သူလည်းမသိဘူး။သူလည်းကိုစိတ်ထဲမှာဖြစ်နေတဲ့အရာလေး။ကိုစိတ်ထဲမှာကိုဖြစ်တဲ့အရာလေးပေါ့နော်။အဲ့တော့ဆိုရင် तू ကစပြီးတော့မှ miss up ဖြစ်ပြီ။ကျွန်တော်တို့ယူစနာဂါဒန်ဟိုတယ်မှာ wedding show လုပ်တဲ့အခါကျတော့ तू နဲ့စဆုံတာ။စအဲ့တော့သူတို့ agency ကနေကျွန်တော်တို့ model တွေပေးတာပေါ့နော်။ပေးတဲ့အချိန်မှာ Nankin ကိုစတွေ့တာ။တွေ့တဲ့အခါကျတော့ Nankin ကိုကြည့်ပါဟာအရက်မောင်းလဲအတော်ပဲ။မျက်နှာလေးကလည်းဒါမြန်မာကြိုက်တဲ့မျက်နှာလေးပေါ့နော်။ပြီးတဲ့အခါမှာဟိုဘယ်လိုပြောရမလဲ stretcher လည်းအရန်မိုက်တယ်ပေါ့။အဲ့တော့ตัวก็တကယ်ဖြစ်ပို့ဖြစ်มาဗောဒါပေမဲ့သူ့ကိုကျွန်တော်သပင်ထုံးလိုက်တဲ့ခါကျတော့อ๋อ तू เนเน่လေးသပင်လေးတော့ป้าတယ်ဗောเนาะป้าတယ်ဗောညီမလေးသပင်ป้าတယ်ဗောစိတ်แท้มาလေး तू ตาတကယ်အောင်ပြင်သွားရင်သပင်နေတော့ကုံมาသပင်နေတော့ကုံมาလို့ဆိုသပင်သူ့ရဲ့ extension ဆိုရင်မရှိသေးဘူးသပင်အစ်စ်ကိုပဲလောက်ရတာဒါပေမဲ့သူ့ကိုကျွန်တော်ငုံကြည့်လိုက်တဲ့အချိန်မှာ तू တစ်စက်မှမျက်နှာမပြတ်ဘူးเนาะလုံးဝတိုင်းပြုံပြုံလေးပဲအလုတ်ခံကိုတော့စိတ်แท้ကတော့ပြောနေတာဗောเนาะอ๋อသူကြာရင်တော့သူ့သပင်နေကုံมาဆိုပြီးတော့ဒါသူ့လည်းထုတ်မပြောပြစ်ပါဘူးအခုမှဒါအမှတ်တရပြောပြစ်ပါဆိုတော့ကိုစိတ်တဲရှိတာလေတိတ်တိတ်ကလေးကြိတ်ပြီးတော့ပြောခဲ့တာလေးကိုယင်ဖွင့်တာပါခင်ဗျာဟုတ်